အင်တာနက်စာမျက်နှာတွေပေါ်မှာလူပြောများခက်စားနေတဲ့အကြောင်းအရာတွေကိုစူးစီးတင်ပြထားတဲ့သူတွေအွန်လိုင်းအစီအစဉ်ကိုမမိုးမြင့်စင်ကတင်ဆက်ထားပါတယ်ခင်ဗျာ။မင်္ဂလာပါရှင် TVB ရဲ့ Today Online အစီအစဉ်ကနေကြိုဆိုပါတယ်ရှင်။ဟုတ်ကဲ့ကျမတို့ရဲ့ဒီကနေ့ Today Online အစီအစဉ်မှာတော့မတန်ပေမဲ့စွမ်းကြတဲ့သူတွေအကြောင်းကိုအဓိကဦးစားပေးပြီးတော့တင်ဆက်သွားဖို့ရှိပါတယ်။ဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ပြည်သူအသံ People's Voice ဆိုတဲ့ page ကနေပြီးတော့တင်ထားတဲ့ရက်ွက်ဘောလုံးပွဲလို့ထင်ပါတယ်အဲ့ဒီပွဲလေးအကြောင်းမှာသူကအနီသင်းနဲ့အစိမ်းသင်းပေါ့နော်ကန်ချတဲ့အခါမှာနောက်ဆုံးဟို penalty တစ်လှည့်စီကန်သွင်းကြတာကိုရိုက်ကူးထားတဲ့ရုပ်တံကလေးပါပွဲကလည်းအကျိတ်နဲ့ရှိခဲ့ပါလိမ့်မယ်ဒါကြောင့်မို့လို့အရှုံးအနိုင်အဆုံးအဖြတ်ကို penalty နဲ့ယူသွားမှာဆိုတော့ဒါသူတို့တက်လှဲ့စီဂိုးတိုင်ရှေ့ကနေဂိုးပေါက်ထဲကိုကန်သွင်းနေကြတာပါဒီပွဲကိုရက်ကွက်ဘောလုံးဝါသနာရှင်တွေကလည်းစိတ်ပါလက်ပါကိုအားပေးနေလိုက်ကြတဲ့အတန်တွေလည်းကြားရပါတယ်အဲ့မှာအစိမ်းသင်းကိုစားပြုကလေးလေးပထမတော့က penalty ကန်လိုက်တာမှာဂိုးပေါက်နဲ့လွဲသွားလို့ဆိုပြီးတော့ဟိုအားမလို့အားမြအတန်ပေါ့လေပါတယ်အစိမ်းသင်းလေးကကန်ကိုစိုးနေတာဆိုပြီးတော့ပြောတဲ့အတန်လည်းကြားရပါတယ်ကဲဟုတ်ကဲ့နောက်ပြီးတော့ဒီမှာအနီတင်းကိုစားပြုဟိုကလေးတွေကတော့ကန်တာတွေဝင်တယ်ပေါ့နော်နောက်ဆုံးပိတ်အိတ်နဲ့လွယ်သွားတဲ့ကန်ချက်ကိုကန်မဲ့ဒါကလေးတယောက်လာနေပါပြီသူကတော့ထူးထူးခြားခြားအဲချိုင်းတောက်ကလေးနဲ့ပါဟုတ်ကဲ့ဒီမှာသူဟာခြေတော့တစ်ဖက်မတန်တဲ့ချိုင်းတောက်နဲ့ကလေးဆိုပေမဲ့လည်းသူတို့အတင်းအတွက် penalty ကိုအားနဲ့မှန်နဲ့ကန်သွင်းထက်လိုက်တာဝင်သွားတယ်တော့အော်သူ penalty ဝင်သွားလို့ဆိုပြီးတော့ကြည့်ပါဦးသူအတင်းစီပျော်ပြီးပြန်သွားတဲ့လှုပ်ရှားမှုကလည်းမြန်ပါနော်ဟုတ်ကဲ့ဒီအသင်းရဲ့အဆုံးအဖြတ်ကတော့ဒီကလေးရဲ့ဆွမ်းဆောင်ချက်လည်းအများကြီးပါတယ်သူတို့အနီသင်းနိုင်သွားပါတယ်တဲ့ဟုတ်ကဲ့ဒီမတန်ပေမဲ့ဆွမ်းတဲ့သူတွေထဲမှာဒီမှာဟို break dance အကသမားတယောက်လည်းပါပါတယ်သူကတော့ဒီမှာ B-boy စမူကာတဲ့ဟုတ်ကဲ့ဒါကတော့သူ့ရဲ့ page မှာလည်းတင်ထားပါတယ်သူကဒီ international break dance battle လို့ခေါ်တဲ့ဒီ break dance အကပြိုင်ပွဲမှာသူတို့အဖွဲ့တွေကလည်းဟိုဝင်ပြိုင်ကြတာပေါ့နော်ဒီဗီဒီယိုလေးကိုဒီဇင်ဘာလ9ရက်နေ့မှာတင်ထားတာမှာအခုတလားလောက်ကာလအတွင်းမှာဟိုကြီးစုမိသူအပေါင်းဟာ4သန်းကျော်ဖြစ်သွားပါပြီဒါကို share ကြတဲ့သူတွေကလည်းတသိန်းကျော်ဖြစ်သွားပါပြီဒီလိုမျိုးမတန်ပေမဲ့ဟိုစွမ်းကြတဲ့သူတွေကိုလည်းဟိုအားပေးကြတဲ့ပရိသတ်ကလည်းမနှဲပါဘူးရှင်ပဲကိစ္စမဆိုဆုံးဖြူကတော့ရှိတာပါပဲဟုတ်ကဲ့ဒီမှာဆိုလို့ရှိရင်လည်းမြင်ရမှာပါဒီမှာဆူရင်ရတထာနီဆိုတဲ့ထိုင်းလူမျိုးတယောက်ရဲ့အကောင့်ကနေပြီးတော့တင်ပေးထားပါတယ်ခြေတစ်ဖက်ပြက်နေတဲ့ဒုက္ခိတလေးကိုရဲကြီးကခြေတော့အကောင့်အတိုင်းပြန်ဖြစ်အောင်ကူညီပေးလိုက်တယ်ဆိုပြီးတော့ဒါတယောပြီးတော့ရေးထားတဲ့ caption လေးနဲ့ပါဟုတ်ကဲ့တကယ်တော့ဒီမှာခြေတော့ကျိုးဟန်ဆောက်ပြီးတော့တောင်းရန်အလှခံနေတဲ့ကလေးကသူကသူ့ရဲ့ခြေတော့ကိုခောက်ပြီးတော့လေဂျင်းပေါင်းမီတွေကိုထည့်ပြီးတော့ဝတ်ထားလာအဲ့တော့ရုတ်တရက်မြင်လို့ရှင်ဟာဂျင်းပေါင်းမီအောက်မှာတော့လွတ်နေတယ်ဒါခြေတစ်ဖက်မရှိဘူးပေါ့ဆိုပြီးတော့လေဒါကိုရဲရတိတဲ့အခါမှာဒါပညာပေးလိုက်တာပေါ့လေဟုတ်ကဲ့အဲ့တော့ဒီမှာလူတွေရဲ့တနာကရုဏာကိုလိမ့်လဲအတုံးချပြီးတော့အချောင်းတောင်းစားခြင်းတက်တဲ့သူတွေရဲ့မူယာမာယာတွေကလည်းကြာကြာဖုံးကွယ်ထားလို့တော့မရပါဘူးလေနော်ဟုတ်ကဲ့ဒီရုပ်တံလေးကိုဒီဇန်နဝါရီလ6ရက်နေ့ကမှတင်ထားတာမှဒါ2ရက်ကျော်3ရက်အတွင်းကိုကြည့်ရှုသူပေါင်းဟာ12သိန်းကျော်ဖြစ်သွားပါပြီကွန်မန့်နေဆိုတာလည်းလေအမျိုးမျိုးကိုဝေဖန်ထားတာမို့ဟာဖက်ရင်းတဲ့ကိုရည်နေရတာဦးဦးနှိမ့်နေတာပါပဲရှင်ဟုတ်ကဲ့ဒါတော့ဒီကလေးလေးရဲ့တယုံဆောင်ချက်စကေးကတော့ကျန်းတယ်လို့ပဲပြောရမှာပေါ့နော်ဟုတ်ကဲ့ဒီမှာဆိုရင် Neo IT Sign ဆိုတဲ့အကောင့်ကနေပြီးတော့ပြီးခဲ့တဲ့အင်္ဂါနေ့ကမှတင်ထားတာမှအခုချိန်ထိကိုကြည့်ရှုမိသူပေါင်း9သိန်းခွဲကျော်ဖြစ်သွားပါပြီ share ကြသူပေါင်းလည်း2000နီးနီးပါပဲဟုတ်ကဲ့ဒီရုပ်တံကတော့ဒီထက်ကသမီးငယ်လေးရဲ့ဒီတယုံဆောင်ချက်တွေအမှုအရာတွေကိုဒါစုစည်းပြီးတော့ဒါဗီဒီယိုလေးတစ်ခုလုပ်ပြီးတော့ဒါတင်ပေးထားတာပါဟုတ်ကဲ့ဒီရုပ်တံလေးမှာဆိုရင်သူတယောက်တည်းတယုတ်ဆောင်တာမျိုးလဲတွေ့ရသလိုသူ့ရဲ့အမနဲ့တွဲပြီးတော့လဲဒါတွဲဖက်ညီညီလိုက်ဖက်ညီညီเนาะတယုတ်ဆောင်ထားတာလဲတွေ့ရပါတယ်အမူအရာကတော့ 9 plus လို့ပဲပြောရမလားเนาะတေလောက်တယ်လို့ပြောကြပါတယ်ဒီ comment နေမှာတော့လေသဘောကျကြတဲ့သူတွေအများကြီးပါပဲအာဒီလိုမျိုးသူ့လိုမျိုးပေါ့လေဟိုအစင်ပြေပြေအချိုးကျကျလိုက်ပြီးတော့အမူအရာတွေလုံနိုင်ဖို့ဆိုတာလူကြီးတယောက်အတွက်တောင်မှတိတ်မလွယ်ဘူးเนาะအဲ့တော့ဒီကလေးကကျတော့ဘယ်နေရာမှာဘာတီးလုံးလာရင်ဘလို့အမူအရာလေးနဲ့အဲအဝင်ခွင်ကျကွက်တိဖြစ်အောင်လုပ်လိုက်မယ်ဆိုတော့သူ့ရဲ့ဒါမှတ်သားနိုင်မှုအမှတ်ဉဏ်ပေါ့နော်အဲ့ဒါကလည်း short တွက်လို့မရပါဘူးကဲဟုတ်ကဲ့အဲ့တော့ဒီသမီးလေးရဲ့ရုပ်တံတွေပဲကျမတို့ဒီကနေ့ Today Online အစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်ပါရစေရှင်